အားလုံးပဲမင်္ဂလာပါ။အခုလည်းပြည်သူအမှန်ငါတို့တန်စီစီအနေကြိုဆိုပါတယ်။ဦးမင်္ဂလာပါ။မင်္ဂလာပါ။မင်္ဂလာရှိတယ်။ဒီလားမင်္ဂလာ။ဦးဂျပူလေး။ဦးဂျပူလေးပေါ့။ဂျပူလေးကဘာလေးပြောလဲဆိုပေါက်ကြရဖြစ်နေဘုရားဒီရက်ထဲမှာလေ။အဲသူကလုံးဝလုံးတင်လုံးထိုက်တာလုံးဖို့ချိန်ကြပြီပေါ့နော်။ချိန်ဘူးမှချိန်ကြ။ဘူးမှချိန်ကြ။ရမကမဟုတ်ဟုတ်အဲ့ဒီခါကဗောနော်ဒီလိုမျိုးပြောရတာညီလေးစကားဖြတ်တာမဟုတ်ဘူးအဲကိုမန့်လေးတချောင်းသွားတိတောင်မင်းတို့ကွာတယ်မင်းတို့ပြောနေတာကားတယ်မင်းအောင်လိုင်းအားမလို့အားမရဖြစ်နေလို့မျိုးပဲဗောနော်ပြောတယ်ဗောဆိုအမှန်တကယ်မဟုတ်ပါဘူးအဓိကကသူတို့ချင်းချင်းဒီဟာကိုတို့အောက်ခြေကလူကြီးနားထောင်လို့ရှိရင်ငါတို့လူ၆သုံးမကြတဲ့လူစီမှာငါတို့နေနေရပါလားဆိုတော့တိတိချင်းလို့တိတိချင်းလို့ပြောတာဖြစ်ပါတယ်ဗျာ။ဖြည့်သွေးပေးပါဗျာ။ဖြည့်သွေးပေးပါဗျာ။ကျွန်တော်တို့ဒီဘက်လည်းရောက်လာပြီပြီ။ဒီလိုမျိုးပေါ်ပေါ်တင်တင်လဲဆော်နေတဲ့မျက်ခွက်ကြီးတွေပါပြပြီးတော့ကျွန်တော်တို့ဒဲတွေဖဲ့နေတာတွေခြေပိုင်းဗီဒီယိုတွေမှာဆိုရင်အများကြီးပဲတွေ့နိုင်တယ်ဗောနော်။အဲတော့ကျတော့အဲ့လိုမျိုးဟိုဟာဖြစ်နေတဲ့သူကကျွန်တော်ကမင်းအောင်လိုင်ကိုဘာမှတန်ရုံးတင်တွေ့စရာအကြောင်းတော့မရှိဘူးဗောနော်။အဲတော့ကျွန်တော်ကဖဲ့လုံးလို့တော့မှနော်ဟိုနည်းနည်းခဏခဏထိနေတယ်နော်ချန်နယ်ကအဲဘာလဲဆိုတော့အဲဘုံကသူကအဲဒီဆုံးရှုံးထားတဲ့နေမြေတွေပေါ့နော်ရမခလိုဟာမျိုးတွေပေါ့နော်အဲ့လိုနေရာမျိုးတွေကိုသူကပြန်ရယူဖို့အတွက်ပွင့်လင်းရာတီမှာအဲသူကဒီဥစ္စာတွေကိုပြန်တိုက်မယ်ပေါ့နော်အဲ့လိုမျိုးကြွေးကြော်တာတွေကိုတော့သိရတယ်အဲ့ဒါပြီးတော့တိတ်မကြောက်သူဘကိုးကိုသွားပြီးရတရားချီလို့သူရဲ့အကောင်းဆုံးဒါသူအချိန်ကြပြီလို့လုံးမယ်ဆိုပြီးပြောတဲ့ဟာရတရားချီတဲ့နီလန်တစ်ခုပဲရှိနေလားပေါ့နော်အခုသူဖြစ်နေတဲ့ပုံစံမျိုးတွေဆိုရင်ဒါတချို့ဟာတွေဆိုရင်သိတာစီတယ်လောကရုပ်တရားအစပေါ့နော်လုံးဝအိုစာပြီးတော့ပေါ့နော်ရွတ်တွားပြီးတော့တကယ်မှဟိုဟိုတော်တော်ကိုပုံပြက်ပန်းပြက်အဲစိတ်ဖိစီးနေတဲ့အခြေအနေမျိုးတွေလည်းမြင်ရတယ်ပေါ့ကွာဒါမျိုးမြင်ရကျွန်တော်ကလည်းအားရတယ်ပေါ့နော်အောက်ကအဖွဲတွေကလည်းသူ့အဖေအဲ့လိုမျိုးပြောတဲ့ဟာကိုယုံနေသေးရဖွဲလည်းရှိသေးတယ်ပေါ့နေဆုံးမပေးနေဆုံးမပေးုံလို့တို့ဟိုဟာလိုပေါ်ညီတယ်သူကယောဂတစ်ခုလို့ပေါ့ယောဂတစ်ခုလို့ပြောရလို့ရှိရင်သူကတာမန်နှာသီးချောင်းသိုးဆိုရင်တို့ဆေးတော့လိုက်ုံနဲ့ပျောက်တယ်ပေါ့နော်အဒီထဲမှာနည်းနည်းလေးဟိုဟာဖြစ်လာလို့ရှိရင်စေကန်းသွားပြပါညာပေါ့စေကန်းပြပြီးတော့မှစေထိုးအဲ့ဒီကနေပြီးတော့မှ तू ကဒီနာတာရှီပေါ့နော်နာတာရှီယောဂတစ်ခုခုဆွဲကတ်လာပြီဆိုရှင်မှာစေယုံတက်ရတာတို့စေပုံမှန်စေနှစ်စင်လာစင်အဲ့လိုမျိုး6လစေတို့ဘာလို့ဆွဲပြီးတော့တောက်ရတာမျိုးပေါ့တဲ့နေ့စဉ်ဆွဲတောက်ရတာအဲ့ဒီကနောက်ဆုံးဆရာဝန်ရဲ့လက်လျှော့လိုက်ပြီဆိုရင်လူတွေကဘာလုပ်ကြလဲဆိုတော့အဲ့ဒီလက်လျှော့ခံရတဲ့လူနာကိုသူကဆေးရုံကလည်းမထားတော့သူတို့လက်လျှော့လိုက်ပြီဆိုလို့ရှိရင်ဘယ်ဆေးရုံဆေးကမ်းမှာမထားတော့ဘူးအဲ့တော့သူကအိမ်မြန်ခေါ်သွားပြီးတော့မှအဲ့ရလည်းမှာပက်လက်ကိုသူကဘာလောက်ထား24နိုင်တရားဝင်ဖွင့်နေတာအဒါဒါဒါတော်တော်များများပါတော့ဗုဒ္ဓဘာသာတော်တော်များများပါအဲ့ဒါကဘာလဲဆိုသူကဖယကုကုတာခေါ်တော့သူကဘွားကုကောင်းဖယကုကုတာသူကမင်းအောင်လိုင်းသူကဒါရတရားချေမဲဟိုကလုံးမဲဖျားတယ်မဲကြောင်းသောမဲဟိုကလုံးမဲပေါ့သူကဆောက်တော့ကရရှောက်လို့ပြောတယ်သူဖျက်ကူကရဲ့အစင်ကိုရောက်သွားတယ်အဲ့တော့ယောဂကျွမ်းနေပြီလို့ပြောလို့ရတော့ဆရာဝန်လက်လျှော့လိုက်ပြီဘယ်နိုင်ငံကမှသူ့ကိုလည်းတကယ်လည်းမဆိုင်တော့ဘူးဟိုဟာလည်းမဖြစ်တော့ဘူးအဓိကလက်ရှိလောလောဆယ် तू ဟိုဟိုဘယ်လိုပြောရမလဲဆိုတော့အရှုံးတာတော့တည်နေပြီဒါပေမဲ့အရှုံးဆိုတာကြီးကပေါ်ပေါ်လွင်လင်းမပေါ်လွင်သေးတဲ့အတွက်ဘေးနိုင်ငံတွေကသူ့ကိုဟိုဘယ်လိုပြောရမလဲကြည့်ကောင်းအောင်ပြောနေတာတော့ပဲရှိတယ်မပြစ်မနေဆက်ဆန်ရတာမဟုတ်လို့ပဲဆက်ဆန်နေတာပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့လိုမျိုးတော့စိတ်ထဲကတော့မပါတော့စိတ်ထဲကမပါတော့မင်းကအချိန်တည်းမင်းကပြေးခံမဲ့ကောင်အဲ့လိုပုံစံမျိုးပြစ်နေပြီပေါ့နော်အဲ့ကြောင့်လဲသူတော်တော်လေးကိုသွေးယူသွေးတမ်းဖြစ်ပြီးတော့လှုပ်ချင်အောင်လုပ်နေတာပေါ့နော်ပြီးရင်သူတို့ဘက်ကဒီဝါရဖြန့်တဲ့ဟာတွေရှိတယ်ပုံမှာအဲ့ဟာလေဝါရဖြန့်ရုံတက်တန်းလို့ကိုဖြစ်နေတာလုံးဝကိုရုပ်တိမရှိတဲ့ဟာမျိုးတွေပေါ့နော်ပြီးရင်သူတို့စဉ်းစားတဲ့ဟာတွေဆိုရင်အဲကျွန်တော်တို့ဘက်ကအဖွဲ့တွေတော်လာလဲပါတယ်ဗောနော်ကျွန်တော်တော်လန်ပြည်သူတွေရောတော်လန်ရင်တက်ဖွဲ့တွေရောသူတို့လှုပ်သမျှဟာအကုန်လုံးကိုလိုက်ပြီးတော့ဖော်ထုတ်နိုင်တဲ့ဟာမျိုးတွေပြီးရင်သူတို့လှုပ်သမျှဟာတွေကလည်းအဲမျိုးစာပြင်းောင်းနေဖြစ်နေဆိုဟိုစိတ်တဲ့စစ်စင်ရေးဆိုတဲ့ဟာကိုသူကစနစ်တကျမစင်းစားနိုင်တော့လက်တန်းနေလုံနေရတဲ့ပုံစံဖြစ်နေရဗောနော်အဲဒါဟိုဦးနေရဆိုရင်ဘူးပါလဲစစ်မှုတောင်းစစ်မှုတောင်းသူကသူတည်တာသူကသူတည်လွန်ခဲ့တဲ့2နှစ်လောက်နေရနောက်20နှစ်လောက်နေရတည်တဲ့သူဗောနော်အဲ့ဒါကိုသူကအဲ့ဗါလေနာမည်တော်မှသူကတလုံးတိုးပေးလိုက်သေးရဲ့အောင်ဗါလေအောင်ညွတ်လားအောင်အားတော်အောင်တော်ညွတ်လားအဲတလုံးတိုးပေးလိုက်သေးရဲ့အဲတိုးပေးပြီးတော့ तू ကဒီစစ်တပ်ကိုပေါ့နော်လုံးဝတန်ရောစင်ရှိလာဖြစ်တဲ့အတွက်စစ်မှုဌာန်ကနေပြီးတော့ तू ကငိမ့်စားယူသွားတဲ့အချိန်မှာတော့ပြန်ပြီးတော့တာဝန်ထမ်းဆောင်ပြန်ပြီးတော့တာဝန်ထမ်းပြန်ပြီးတော့တိုက်ခိုက်ပေးလို့တိုက်ပွဲမှာကြာဆုံးတာပါဆိုတဲ့ပုံစံမျိုးနဲ့ तू ကဝါရဖြန့်သူတို့အဖွဲ့တွေကိုစိတ်တက်တက်ကြအောင်ပေါ့နော်မင်းတို့အခုလက်ရှိတိုက်နေတဲ့အဖွဲ့တွေမဟုတ်ဘူးတွေးလာနားသွားတဲ့အဖွဲ့တွေတော့မှမင်းတို့အဲ့လိုမျိုးအာဒီတပ်မတော်ချစ်လို့ဝိုင်းပြီးတော့တိုက်ပေးတယ်တွေ့လားအဲအကြောင်းမလို့ဒါရဲရင်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဘယ်ဟုတ်မလဲဟိုမှာကာယကံရှက်လားပေါ်နေပြီမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်နှစ်လောက်နေကသူကသူကင်းစာယောဂာနဲ့တည်တာပါဗောနော်အဲ့ဒါကိုဒီလိုမျိုးတက်တက်ဝါလာဖြတ်နေတာပါဆိုပြီး
အဲ့လိုမျိုးအဆင့်နေလေးဖြစ်နေတာပေါ့ကွာသူ၄ပေ၄ပေဆောင်ကို၆ပေလောက်ရက်ရှိတဲ့လူကခြုံနေလို့ပဲသူကခေါင်းကိုခြုံလိုက်ဖင်ကပေါ်လိုက်ဖင်ကိုခြုံလိုက်ခေါင်းကပေါ်လိုက်နေတဲ့ကဘလို့မှလုံလုံခြုံခြုံစင်သေးကိုစိတ်တည်နေဖုံးနေလို့ပဲဒီလိုမျိုးအဆင့်ရုပ်ကိုသူကမင်းအောင်လိုက်ပေါ်တာဒီလိုမျိုးမင်းအောင်လိုက်ပေါ်မှာမဟုတ်ဘူးမင်းအောင်လိုက်စစ်ဒီစစ်ကောင်စီကြီးကတစ်ခုလုံးကကိုဒီလိုမျိုးခြေနေကိုတော့ဝါရဖျက်မှုအတွက်သူကဂရုပင်းတစ်ခုဖွဲ့ပြီးတော့ဟာကိုစင်စက်မပြတ်လုံနေရတဲ့ခြေနေမျိုးဟုတ်တယ်ကိုရီးယားကွာရာဖျားမို့ရဲ group ဖွဲ့ထားရဆိုတာတော်လိုင်းတက်ဖွဲ့မှာလုံးဝမရှိဘူး။ဟုတ်။ तू တက်ဖွဲ့ရ तू တိုက်ပွဲအကြောင်း तू ကသူတင်တယ်။ဟုတ်။ तू နေမြေမှာ तू ကသူအလုတ်လုတဲ့အကြောင်း तू နေမြေစီးရုံးလုတဲ့အကြောင်းတင်တယ်ဒါပဲ။အဲ့ဒါပါကွာဝါဆိုတော့ तू ကကွာရာဖျားနာ哦။ဟုတ်တယ် तू ကဒိန်းနာလေ။ကွာရာဖျားနာ။ကျွန်တော်ဘက်ကကိုရီးယားတယုတ်မှန်။တယုတ်မှန်ပဲ။တယုတ်မှန်သွားတာ။အဲ့ဒီတော့ဘလူးမလည်းအပေါ်စာသားတွေပြောတာလည်းမပါဘူး။ဟုတ်။အားပြီးမှဟိုဖုန်းကြောင်းမြောက်ကြီးသတင်းသားလှူတာလည်းဘလူးမ။ကြိုက်ကြပါတယ်။ဟိုဟာသားစာအုပ်လို့ပြော။ဟာသားကြာနေ။ဥစာကနာရဲ့ဟိုငငယ်တော့ဟိုဟာလို့ပျက်လုံးလို့ပေါ့ဗျာတရင်သာဖက်ပြီးတော့မှသူကကော်ခွက်တစ်ခွက်ကိုဘေးဘေးမှာရေရေတဲ့နှစ်တာရေနေတာပြီးတရင်သာတရက်လှန်လိုက်ခွက်ကဟိုရေရေခွက်ကပေါ်လာလိုက်ပေါ်လာလိုက်တော့ပေါ်လာရမီဒီဆောက်ခွက်နောက်တရက်လှန်လိုက်ခွက်ကပေါ်လာပေါ်လာရမီဒီဆောက်ခွက်ဆိုအဲ့ဒါလည်းစိုးနေဗျာမြောက်ကြီးတရင်သာဆိုတာဒါပဲသူတို့ကောင်းချောင်းကိုရေးထားတဲ့ဟာကိုဆရာတကာစီမံရဲ့တို့ဘာလို့ပြောပြီးတော့မှဖုန်းကြီးတွေကိုမြောက်ကြီးတရင်သာကြီးတွားလူရက်ွက်ထဲတွေကိုမြောက်ကြီးတရင်သာကြီးလိုက်ဝေးဟုတ်တယ်ဗျာဒီလိုမျိုးတွေပေါ့နော်တော့ကသူတို့ရဲ့အနေထားကဟိုဒီစိတ်သက်စိတ်ဆင်ရေးကိုတော့မှသူတို့အကျွမ်းကျင်ဆုံးအလုပ်ပေါ့နော်တကယ်တမ်းပြောရင်သူကဒီလက်နက်ကင်ပြီးတိုက်ပွဲဝင်တဲ့အလုပ်ထက်ဒီစိတ်သက်စိတ်ဆင်ရေးကိုသူကပို့ပြီးတော့နှစ်ပေါင်းများစွာအသုံးပြုခဲ့တာဖြစ်တဲ့အတွက်သူတို့အကျွမ်းကျင်ဆုံးအလုပ်အဲ့ဒီအလုပ်ကိုတော့မှသူတို့အခုချိန်မှာတိတိမိမိမလုပ်နိုင်တော့ဘူးအဲပြီးရင်ဒီဘက်ကတော်လိုင်းရေးအဖွဲ့တွေနဲ့တော်လန်ပြည်သူတွေကိုမရှင်းနိုင်တော့ဘူးလို့ပြောရမှာပေါ့နော်အဓိကအဲ့ဒါဘာလဲဆိုဘူးခုနပြောဆိုညာတဲ့ဟာနဲ့အမှန်တရားနဲ့ပေါ့နော်လိန်တဲ့ဟာနဲ့အမှန်တရားနဲ့ဆိုတာအမှန်တရားအရေးတားလာတဲ့အချိန်မှာသူတို့ဘလောက်ပဲလိန်လိန်ဘလောက်ပဲဖုံးဖုံးရှေ့ရဖုံးရင်နောက်ကပေါ်တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေဖြစ်လာနေတယ်အဲပြီးရင်ဒါအဲအဲ့လိုမျိုးဟိုမှာသူကထက်သုံးသေးတယ်လိန်ပြီးတော့ခေါ်တဲ့ဒါလူသစ်ဆုတဲ့နီလန်းမျိုးတွေရှိလာတယ်ပုံမှာအခုဆိုရင်သူဒါသတင်းရယူဖို့လုပ်နေတာတွေတော်တော်များလာတယ်ပေါ့နော်ဒါကတော့ကျွန်တော်သတိထားစရာအနေနဲ့ကျွန်တော်တော်လိုင်းရေးဖွဲ့တွေရောတော်လိုင်းပြည်သူတွေရောသိစေချင်တာပေါ့။သူကဘယ်လိုလဲဆိုတော့သူကရမခမှာဘုံကဒီသူတို့ရဲ့စစ်တပ်ကဒီစစ်တပ်နဲ့ပေါင်းစားနေတဲ့ဒါလုပ်ငန်းရှင်တွေအဲပြီးရင်အဲ့လိုဘောမလုပ်ငန်းရှင်တွေပေါ့နော်။အဲ့လိုမျိုး lobby ကောင်တွေကသူကလုပ်ငန်းရှင်တွေကသူကအဲ့မှာရမခမှာဘာလုပ်လဲဆိုတော့ KTV တွေလုပ်တယ်၊လောင်းကစားရုံတွေလုပ်တယ်၊ဟိုတယ်တွေဖွင့်တယ်။အဲ့လိုမျိုးပုံစံမျိုးတွေလုပ်ပြီးတော့စီးပွားရှာကြ။အဲ့မှာသူတို့ဝန်ထမ်းတွေရှိတယ်။အဲ့တော့ရမခအကြီးကိုတော်လိုင်းတပ်ဖွဲ့တွေကပြင်းလိုက်ပြီဆိုတဲ့အချိန်မှာသူကပြေးရ။ပြေးရသူတို့ဝန်ထမ်းတွေပြေးရတယ်ပေါ့နော်။ပြေးရအချိန်မှာသူကဒီပြင်းဦးလိန်မှာသူကနေရာတစ်ခုပေးတယ်ပေါ့နော်ပေးပြီးတော့သူကနေစရာပေးတယ်ပြီးလစာပေးတယ်စားစရာပေးတယ်ပေါ့နော်လစာကိုဘယ်လိုပေးလဲဆိုတော့သူကအင်အား200လောက်ရှိတယ်အဲ့ဝန်ထမ်းနေရာပေါ့နော်ဒါတည်ရလောက်ဆိုရင်အဲ့200ကိုသူက100စီတဝက်ဝက်ပလိုက်ဝက်ပလိုက်ပြီးသူက15ရက်တစ်ချိန်15ရက်တစ်ချိန်သူတို့အလုပ်လုပ်ခိုင်းတယ်အဲတတုပ်စီပေါ့နော်အဲ့တော့ဘာလို့ရလဲဆိုတော့သူကတရင်ယူ啊ပြီးတော့သူကရက်သားဖြစ်တဲ့အတွက်ပေါ့နော်အဲသူကစစ်သားတွေတရင်မယူရဲတော့တဲ့ခါသူကရက်သားပုံစံမျိုးကိုသူကစစ်တပ်အတွက်လောက်ခိုင်းတဲ့ပုံစံမျိုးဒါဒီလမ်းကြောင်းပေါ်တွေမှာသွားမယ်အခုနောင်ချိုတီဘောကြောက်မယ်ဒါမျိုးနေရာမျိုးတွေလွတ်တယ်သွားတယ်အဆိုင်ကင်းနဲ့ပဲဖြစ်ကားနဲ့ပဲဖြစ်တာမန်ရက်သားပုံစံမျိုးနဲ့သွားသွားပြီးရင်သူကတော်လိုင်းတက်ဖွဲ့တွေနဲ့နှီးဆက်တဲ့နေရာမျိုးတွေအဲတော်လိုင်းတက်ဖွဲ့တွေနဲ့ပြောရတဲ့ဟာမျိုးတွေလမ်းကြောင်းမှာတွေ့ရတဲ့အခြေအနေတွေပေါ့နော်အဲ့ဟာမျိုးတွေကိုသူကသတင်းယူပြီးတော့စုဆောင်းတယ်ပေါ့နော်ပြီးတော့သူကစစ်တပ်ကိုပြန်ပေးတယ်အဲပြီးရင်အဲသူကအဲ့ဟာအတွက်ကိုသူက15ရက်တစ်ချိန်သူကလစာရှင်းပေးတယ်အဲဒီတစ်ခေါက်15ရက်အရောက်တရာသွားတယ်အဲ့အဲ့တောင်တရားပြန်လာဆိုနောက်တရားလွတ်တယ်အဲပြန်လာတဲ့အဖွဲ့လေးဆီကသတင်းနဲ့ယူတယ်ယူပြီးတော့သူကအဲ့ဥစ္စာစစ်တပ်ကိုပေးတယ်အဲ့တော့ကိုသူကလစာပေးတယ်အဲ့လိုမျိုးထိလှုပ်ပေးနေတဲ့ကောင်တွေလည်းရှိတယ်ပေါ့နော်အဲပြီးတော့ဒါလူသစ်စုဆောင်နေဆိုတဲ့ဟာမျိုးတွေဆိုလည်းတော်တော်ကိုမမရရင်လှုပ်လာတဲ့ဟာတွေလည်းရှိတယ်ဟိုကဒီပြုံးလင်မှာဒီမိသက်ကပေါ့နော်မိသက်ကသူကဘယ်လိုလဲဆိုတော့အဲဒီအညာဘက်တွေမှာစစ်ဆောင်ရတာကိုစစ်ဆောင်ရတဲ့ခြေရွာတွေမိရှို့တယ်ဘုံကျဲတယ်အဲ့လိုမျိုးကြာစစ်ဘေးဒုက္ခတွေရှိရှိရောကြာသူကဘာလို့စီကိုလာခဲ့သူဆွေမျိုးနိစ္စပုံစံမျိုးတွေသူတို့ ਨੇ အတိကျွမ်းပုံစံမျိုးတွေအဲ့လိုပုံစံမျိုးတွေကိုသူကအခုစီလာခဲ့ဆိုရခေါ်တယ်ခေါ်ပြီးတော့စစ်တပ်ကဒီဗိုလ်မှူးတွေနဲ့ချိတ်ပြီးတော့သူကလူသစ်ပေးပလိုက်ပေးပလိုက်အဲ့ထဲကဒီစစ်မှုထမ်းဖို့သူတို့ကောက်ခံမှအရွယ်တွေဆိုရင်တခါတည်းစာချုပ်တွေလုတ်ပြီးလက်မှတ်တွေထိုးခိုင်းပြီးတခါတည်းစစ်မှုထမ်းခိုင်းဖို့အတွက်လုတ်တာရှိတယ်ပေါ့နော်အဲ့အဲ့လိုမျိုးနီလန်းနေနဲ့လုတ်နေတာဆိုတော့အဲ့လိုမျိုးလုတ်တဲ့ကောင်တွေကိုလည်းကျွန်တော်အပြစ်ပေးတင်တယ်ပြီးရင်သူတို့လုတ်နေတဲ့နီလန်းမျိုးတွေကိုလည်းကျွန်တော်ကသတိထားတင်တယ်ပေါ့နော်ပြီးတော့ဒါစုဆောင်နေဆိုတဲ့ဟာကိုမှသူကတခါကြည့်ရင်သူကအပီးစုဆောင်တာမျိုးမဟုတ်ပဲနဲ့သတင်းရဖို့အတွက်တွေလောက်တာရှိတယ်ဟိုမှာအခုဆိုစီဆိုင်သူတို့အနေနဲ့စီတောင်မှမပေးနိုင်တော့တဲ့အခြေအနေမှာသူကစီဆိုင်နေတင်ဖွင့်ပြီးသွားရင်သူကအဲ့ဟာတွေကလည်းစစ်တက်နဲ့
ပတ်သက်တဲ့အဖွဲ့အဖွဲ့ Informa မွေးတာပေါ့ Informa မွေးတယ်ဆိုတော့ဘာလို့အဲ့ဒီမြို့တစ်မြို့မှာစီဇန်ဖွင့်မယ်ဖွင့်ပြီးသွားရင်အဲ့ဒီစီဇန်ကိုစောက်မယ်ပေါ့နော်စောက်တဲ့အချိန်မှာအလုပ်သမားလိုတယ်အဲ့ဒီဒေသခံတွေအလုပ်လာလျှောက်လို့ရတယ်ဒါနေစားပေးမယ်ပေါ့နော်အကုန်လုံးကခက်ခဲနေရကြောသွားလျှောက်ကြတယ်ပေါ့နော်အပြင်သူတို့ကအလုပ်ရှင်ပုံစံဖြစ်သွားဖြစ်တဲ့အတွက်သူကမေးလို့ရတာပေါ့သိရမလားအာဒီကအချိန်နေဘယ်လိုတော့ဘာတော့ညာတော့အဲ့လိုမျိုးပုံစံမျိုးရင်းနဲ့တည်ယူနေရလဲရှိတယ်ပေါ့နော်အဲ့ဒါဆိုကျွန်တော်တို့ဒီတလန်ပြည်သူတွေရောတလန်ကြီးတပ်ဖွဲ့တွေရောကဒါတွေကိုတော့ဂယူဆိုင်တင်တယ်ပေါ့နော်ပြီးရင်အခုဆိုရင်သူကရက်သားပုံစံအရန်ဖန်းအဲ့ဒါဘာလဲဆိုတော့ဘုံကဒီဒီအင်အားရွှေ့ပြောင်းတဲ့ကိစ္စမျိုးတွေပါလေဆိုရင်လူနာတင်ကားတွေကိုတော့တုံးတယ်ဆိုပြီးတော့တိရတယ်ပေါ့နော်ဟောအရက်ကားကားတွေတုံးတယ်လူနာတင်ကားတွေတုံးတယ်ပြီးရင်လူငယ်တွေကိုဖမ်းဆီးတဲ့အခါမှာလည်းအရက်ကားတွေနဲ့လိုက်ပြီးတော့တမျိုးဝင်တမျိုးထွက်အဲ့လိုမျိုးပုံစံမျိုးနဲ့ဖမ်းဆီးနေရလည်းရှိတယ်ပေါ့နော်နည်းနည်းအဲ့ဒါနဲ့ပတ်သက်လို့လည်းတတိထားဖို့အတွက်လေဒါနည်းပြောပြန်ဟိုကသူကဟိုအမျိုးမျိုးအတွင်းရဆောင်းလာပြီပေါ့နော်မျိုးမျိုးအတွင်းရဆောင်းလာပြီဆိုတော့ဒီချက်ကောင်စီကိုဒီတော်လိုင်းတက်ဖွဲ့တွေနေမဟုတ်ပြည်သူတရက်လုံးကလက်မခံတော့တဲ့အခြေအနေကိုရောက်နေပြီပေါ့နော်တချို့အရင်တုန်းကဘောမပါဆိုတဲ့ပြည်သူတချို့တောင်မှပဲချက်ကောင်စီကိုတော်တော်မုန်းလာတဲ့အခြေအနေမျိုးကိုလက်ရှိအစည်းအဝေးအရာဟိုကုံသေးနှုံးနေရပြီးနိုင်ငံအဖွံ့အဖြိုးတိုးတက်မှုတွေဆိုးရုပ်လာတာဆိုးရုပ်လာအောင်လုပ်နေတာနဲ့အမျှသူကတချို့ဘောမပြည်သူတောင်မှပဲချက်ကောင်စီကိုတော်လိုင်းဘက်ကိုမပါရင်တောင်မှပဲချက်ကောင်စီကိုမုန်းတဲ့အထက်မှာသူတို့ပါလာပြီပေါ့နော်ပါလာပြီဆိုဘယ်နေရာသွားသွားသူတို့မုန်းတဲ့လူဖြစ်နေသူစစ်စင်းရောင်ကိုဟိုမြင်လို့မရဘူးဒီစစ်စင်းရောင်လေးလက်မှာခြီသွားရင်တော့မှပဲအစင်ရတော့မပြေတဲ့ဘဝကိုရောက်နေပြီပေါ့နော်ဟုတ်တယ်အရင်တော့ဆိုလို့ရှိရင်ကြီးကယူနီဖောင်းဒီစစ်ယူနီဖောင်းဝတ်ပြီးတော့မှဟိုကားတွေရထားတွေစီးတာပေါ့နော်စီးရဆိုတာကစီးလို့တော့ရတယ်နော်ဟိုတက်ဖွဲ့လိုက်စီးတာမဟုတ်ဘူးဟုတ်တက်ဖွဲ့လိုက်ဒီဘဝရှည်တန်းထွက်လို့ချောတွဲတွေပါတောင်းပြီးတော့မှစီးတာမဟုတ်ဘူးဟုတ်ဒီတိုင်းတဝူးတယောက်ချင်းခီးသွားရင်ညိုရဲသွားတာဖြစ်ဖြစ်ပြီးရင်ဒီဟွာဘောဟိုဘယ်လိုခွင့်ပြန်တာတို့ပြီးရင်ယာယီတာဝန်ကိစ္စနဲ့သွားတာဟိုအလုပ်ကိစ္စနဲ့သွားတာတို့ဘာလို့ဆိုလို့ရှိရင်ဒီရန်ကုန်မြို့ပေါ်မှာဒါဟိုယူနီဖောင်းနဲ့လိုင်းကားမရှိတာပေါ့နော်ယူနီဖောင်းနဲ့ဆိုရင်တက်စီတောင်စီးတယ်ပေါ့နော်ဒီလိုမျိုးနေထားတယ်အခုနောက်ပိုင်းဆိုလို့ရှိရင်ဒီအစိမ်းအောင်လေးလက်မှချီပြီးတော့ပြည်သူကြားထဲသွားဖို့အစိမ်းမပြေတဲ့အစိမ်းမပြေတဲ့အစိမ်းကိုရောက်နေပေါ့နော်အဲ့တော့ပြည်သူအနေနဲ့သတိထားမှာတို့ဒီမျိုးစုံနဲ့ပြည်သူတွေကိုစိတ်ဝင်ပြီးတော့မှအဲဒီလိုမျိုးပေါ့နော်လူစုတာတို့တရင်ရယူတာတို့သူတို့အခုကသူတို့နဲ့မရတော့ဟုတ်တယ်ဂျာကန်တုံးလာအဲ့ဒါကြောင့်လေဒီမျိုးစုံလေဒီမျိုးစုံမျိုးစုံကြီးဒီတဲ့မကတဲ့မျိုးစုံကြိုးခုံတော့မှာဟုတ်တယ်ရှောက်လို့တော့မှာဟုတ်တယ်ရှောက်တော့မှာဘာလို့အဲ့မှာအမတချို့ဘုံကြီးကြောင်းနေဆိုလို့ရှိရင်အဲဒါဘုံကြီးကတင်ကန်းစီခိုင်းပြီးတော့မှာအော်ဒီကဟိုအမြဲတမ်းပဲဝိတ်မလို့လို့ဘာလို့လို့ပုံစံနဲ့ဘုံကြီးတွင်ဆောင်ပြီးဟွာဖြစ်တာတို့အဲတောင်မန်းလေးမှာဆန္ဒပြတဲ့ဘုံကြီးတွေအဲဒီလိုမျိုးပေါ့နော်အဲလိုမျိုးတွေဒီအလုသမားဆိုရင်အလုသမားနေရပေါ့နော်ဒီလိုမျိုးဒီဗျာညာဆိုင်ကားသမားဆိုရင်ဆိုင်ကားသမားနေရကားတက်စီတို့လည်းတက်စီနေရဒီလိုမျိုးတွေအကြောင်းဟိုတုန်းကထောင်လိုင်းပုံစံမျိုးပေါ့နော်အဲထောင်လိုင်းပုံစံမျိုးပြည်သူတွေအရက်ဝင်းနေဒီစားကားစားကောင်းနေပါလာနိုင်နေဟောဒါဟိုဟွာဖြစ်ပြီးတော့မှဒါအရက်သားလို့နေသဘင်နေပါမညံ့ပါညာအဲလိုမျိုးဟိုဖြစ်ပြီးတော့မှဟိုပြည်သူထဲမှာစိတ်ဝင်ပြီးလာနေတာဖြစ်တဲ့အတွက်အဲ့တော့ကိုဝါကျူကိုတူးတော်မယုံပါနဲ့လို့ပြည်သူဒီနေရာနေတတိပေးနေတာပေါ့နော်ကိုဝါကျူကိုတူးတော်မယုံနဲ့တော်နိုင်အောင်တွန်လိုင်းတက်ဖွဲ့နေချိတ်ဆက်တဲ့ဖုံးဆိုလို့ရှိရင်တီကြအိမ်မှာတီးတန့်တလုံးထားပါအဲအပြင်ဟို public area ကိုသွားမယ်ဆိုလို့ရှိရင်ကိုခလုတ်ဖုံးမယ်ဖြစ်ဖြစ်တွေ့ရဖုံးပေါ့နော်ခလုတ်ဆုပ်တလုံးမယ်ဖြစ်ဖြစ်အញ្ញံတလုံးထားသေးနေတယ်ပေါ့အမှန်တကယ်တော့အဲ့ဒီမှာဗာဒေတာချက်လက်မှာဘာမှမပါပဲနဲ့ဘသူဖုန်းနဲ့မှမှတ်မထားပဲနဲ့ဒါမျိုးပေါ့နော်ဖုန်းဆက်လို့ရယုံတော့ပဲဆိုတော့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဟွာဖြစ်ပြီးတော့ဒီအိမ်ထဲမှာပြန်လာပြီးတော့ဆက်သွယ်မယ်ဆိုလို့ရှိတယ်အေးလေကိုယ့်အိမ်မှာဆက်သွယ်မယ်ဆိုရင်လုံခြုံတဲ့နေရာမှာဥပမာညာဘက်လိုမျိုးတို့တကယ်တိတ်ဆိတ်တဲ့အချိန်မျိုးမှာတိတ်ဆိတ်ဆက်သွယ်တာမျိုးပဲလုံးစေခြင်းနဲ့ပေါ့နော်အဲ့တော့ဘလို့မှကိုယုံစားလို့မရဘူးသူကအကွက်မျိုးစုံတုံးလာမယ်နေထားမျိုးဟာပြောတဲ့ခါမှာလည်းအဲ့လိုပေါ့နော်ကိုယ့်ရဲ့လုံခြုံရေးနဲ့ဆိုင်တဲ့ကိစ္စမျိုးကိုခုနလိုပေါ့ဟိုကိုယ်နဲ့မရင်းနှီးတဲ့လူကိုယ်နဲ့မသိတဲ့သူအကြောင်းမသိတဲ့သူတယောက်လွယ်လွယ်မပြောမိဖို့ပေါ့နော်အဲခုနဆိုတော့ဒါလောက်သမားဆိုရင်ဒါ तू อ่ะသူ့ကိုလာစားပေးတဲ့လှုပ်ရှင်ဖြစ်တဲ့အတွက် तू อ่ะမေးရင်ဖြေမှာပဲဒီဒါမဲ့လေအဲခုနလိုမယုံမိဖို့ပေါ့နော်အဲလိုရတဲ့ပို့ပြီးတော့မပြောမိဖို့ဒါလေးလည်းကူးဆိုင်ဖို့ရေးကြီးတယ်ပေါ့နော်မှန်တယ်မှန်တယ်အဲပြီးတော့အခုဆိုရင်ဒါပုံမှန် तू อ่ะဒီအခု तू 65နှစ်ကနေပြီးတော့အဲ35နှစ်ကနေ65နှစ်ထိကို तू อ่ะပြည်သူလွန်ကျော်ရေးတို့အကြံပတ်နေနေရေးတို့အဲ့လိုပုံစံမျိုးနဲ့ตัวผ่แซี้มาบ่เนาะพี่เล่นน่ะปะปี้มั้ยဆိုပြီးတော့လဲတီထားရတယ်ဗောเนาะအဲကျန်တဲ့35နှစ်နဲ့35နှစ်အောက်ကတော့သူကစစ်တယ်လဲဒါတိုက်ခိုက်တဲ့ဝင်ရမယ်ဗောเนาะအဲအဲ့ကြတော့အဲအဲ့လိုမျိုးအဖွဲတွေတဲကိုဝင်ရင်ဗောเนาะတကယ်လို့ထားပါတော့ပြည်သူလုံခြုံရေးတို့ဘာလို့ခေါင်းစဉ်တက်ပြီးတော့လုတ်တဲ့ဖွဲ့စည်းတဲ့စစ်တပ်ကိုအထောက်ကူပြုပါတယ်ဆိုတဲ့အဖွဲ့စည်းတဲ့ကိုဝင်မယ်ဆိုရင်အခုတော်လိုင်းတက်ဖွဲ့တွေကထိရောက်တဲ့အပြစ်ပေးမှုတွေလုံမယ်ဆိုပြီးတော့ပြောလာတယ်ဗောเนาะမှန်တယ်မှန်တယ်အဲ့ဒါလဲအဲ့ဒါမျိုးကျွန်တော်သဘောကျဗ
ာလို့လဲဆိုတော့ဘုံကစစ်တပ်ကြိုက်လာလို့စစ်တပ်ကြိုက်တဲ့ထုတ်ပြန်ချက်ထုတ်အဲ့ထုတ်ပြန်ချက်ကိုတံပြန်မဲ့ထုတ်ပြန်မှုဒီဘက်ကပြန်ထုတ်အဲ့လိုမျိုးပေါ့နော်အဲအဓိကတော့ဟိုစစ်တပ်ကိုရုံးတပ်ဖွဲ့တွေအနေနဲ့ကြည့်မယ်ဆိုရင်စစ်တပ်ပုံစံမျိုးကြီးကျွန်တော်တို့ကလောက်တာတော့မဟုတ်ဘူးဒါပေမဲ့စစ်တပ်ကိုသွားပြီးတော့အားပေးပါတယ်ထောက်ခံပါတယ်ဆိုတဲ့ပုံစံမျိုးကြီးလုပ်ရင်တော့ကျွန်တော်တို့ကငြိမ်းချမ်းနေလို့တော့အဆင်မပြေဘူးပေါ့နော်အဲ့တော့စစ်တပ်လုံးသမျှကြီးကိုကျွန်တော်ငြိမ်းချမ်းနေလို့မရဘူးအဲဒါပေမဲ့ကျွန်တော်တို့ဒီဘက်မှာရွေးချယ်ခွင့်နေပေးထားတယ်စစ်တပ်ကိုသွားပြီးတော့အဲ့လိုလှုပ်ကြည့်ပြုမဲ့စားတော်လည်းတပ်ဖွဲ့တွေကိုလှုပ်ကြည့်ပြုပါလားပေါ့နော်အဲ့အဲ့လိုပုံစံမျိုးကခုနကလိုချိုးကြတော့လေရွေးချယ်ခွင့်မရှိဘူးဘာဘူးညာဘူးနဲ့ပြောနေကြရရှိအဲအဲ့ကြအဲ့လိုမျိုးစစ်တပ်ခေါ်သွားတာခံမဲ့စားတော်လည်းတပ်ဖွဲ့တွေနဲ့ချိတ်ဆက်ပြီးတော့တော်လည်းတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးတော့လှုပ်ပေးနိုင်တဲ့ဟာတွေလှုပ်ပေးတာပို့ပြီးတော့တော့မှကျွန်တော်ဒီတော်လည်းကိုညံစီတယ်ပေါ့နော်ကျွန်တော်တို့အဲ့လိုထုတ်ပြန်ချက်တွေကျွန်တော်ရန်ပေါ်ကြမနေညသူတို့ဟောဘောအာငါတို့မှရွေးချယ်တယ်ညီလေးပြောတော့ငါတို့မှရွေးချယ်တယ်မှမရှိတာကွာဒီလိုဘောဆက်မနေရင်ကလွဲလို့ငါတို့မှပြည်တရားမြေမှမရှိတာစားစရာဆံမှမရှိတာဆိုတော့ဟာတဲ့ဆိုင်ဘလို့ online တက်ဖွဲ့ရင်လည်းဘလို့ချိတ်ဆက်ရမလဲဆိုတော့နီးလန်းတွေအများကြီးရှိပါတယ်အဲသူတို့တက်ဆိုင်ရာ page တွေကနေပြီးတော့မှရန်ကုန် PDF ဆိုရန်ကုန် PDF ပဲခူး PDF ဆိုပဲခူး PDF သူကသူနီးတရပဲခူးပကပါဆိုပဲခူးပကပါသူကသူ page တွေချပြီးသားပါအဲ့ဒီ page တွေကို like ပြီးတော့မှလေးလာပြီးတော့မှသူ messenger နေတော့၎င်း telegram နေတော့၎င်းသူတို့ပေးထားတဲ့ viber number ကနေတော့၎င်းပေါ့နော်တစ်ဆင့်ဆက်သွယ်ပြီးတော့မှကျွန်တော်တို့ဘယ်နေရာပါဘလို့ချိတ်ဆက်ပြီးတော့လာရမလဲဆိုတဲ့ဟာလေးတွေချိတ်ဆက်ပြီးလှုပ်ဆွေးခြင်းတယ်ပေါ့နော်ဒါပေမဲ့ဟိုစစ်ကောင်စီကိုအလုပ်ကျွေးပြုမဲ့အခါ online တက်ဖို့အလုပ်ကျွေးပြုပါလားဆိုအလုပ်ကျွေးမပြုခြင်းနဲ့ရတယ်ရတယ်ရသေးတယ်ဒါပေမဲ့ဟိုဘောမမနေဘူးလို့သွားပြီးတော့အထောက်ပံ့မလုပ်ဘူးအဲကောင်အထောက်ပံ့မလုပ်ဘဲနဲ့ဒီဘက်မှာကျွန်တော်အေးသေးလွမြောက်နေမြေမှာလာနေခြင်းပါတယ်ကျွန်တော်မှထောက်ပံ့နေရတော့ဘာမှမရှိပါဘူးဒါပေမဲ့ကျွန်တော်ဘလို့လေးတော့တတ်နိုင်လောက်ကလေးတော့ဘလို့လေးတော့ကျွန်တော်ကိုဘယ်နေရာလေးမှာတာဝန်ပေးမလဲเนาะအဲကျွန်တော်ဘလို့ဟိုဖြစ်ရမလဲဆိုတဲ့ဟာလေဒီဘက်ကအများကြီးစီစီမှာဒါမှမဟုတ်လို့ရှိရင်ကျွန်တော်ကာလာတစ်ခုကြာတည်တည်ကျွန်တော်နေပြီးတော့ကျွန်တော်လွမြောက်နေမြေမှာအေးစေးစေးကျွန်တော်တွန်းနေခြင်းပါလေဆိုလို့ရှိရင်လေဖြစ်တယ်ဖြစ်တယ်ဒီဘက်ကအဖွဲ့ရအကုန်လုံးစီစဉ်ပေးမှာပေးထားတယ်မှန်တယ်ပြီးရင်ကျွန်တော်ပြောချင်တာကဘုံကအခုချိန်မှာဂျားနေဆိုတဲ့ဟာမျိုးကမလွယ်တော့ဘူးပေါ့เนาะဟုတ်တယ်ဟုတ်ဘာဖြစ်ဖြစ်ငါနဲ့မဆိုင်ပါဘူးကွာဆိုတဲ့အတွေ့အမျိုးတွေထားလို့မရတော့ဘူးအခုကကျွန်တော်ကနိုင်ငံရေးမဟုတ်ဘူးเนาะနိုင်ငံရေးဖြစ်နေတဲ့အတွက်အကုန်လုံးနဲ့သက်ဆိုင်နေတာအဲ့တော့ဒါမင်းအွန်လိုင်းလိုမျိုးပေါ့เนาะအကုန်လုံးဝိုင်းပြင်းခံနေရတဲ့ကောင်တွေသွားပြီးတော့တူတူပေါင်းပြီးပြင်းခံမလားဒါမှမဟုတ်အဲ့ပြင်းတဲ့အထဲတွေထဲမှာပဲကျွန်တော်အဖွဲ့နဲ့ပူးပေါင်းပြီးတော့ဝိုင်းပြင်းမလားဆိုတဲ့ဟာတော့ကျွန်တော်တို့ဒါဒီခုနအခုချိန်မှာပေါ့เนาะပြန်ပြီးတော့တေချာဆုံးပြတ်စဉ်းစားပြီးတော့လှုပ်ဆောင်သင့်ပြီလို့ကျွန်တော်တို့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်